အိမ်မက်နိုင်ပင်ဘောလုံးကန်သည့်အိမ်မက်ကိုခဏခဏမက်သည်မက်သည့်အခါတိုင်းလဲသူကဘောလုံးကိုတအားကြုံကနိုင်သည့်အခန်းကသတိကြီးဖြစ်၏ဘောလုံးသည်အချိန်ပြင်းသောဝိကနေထွက်သွားပြီးဂိုးပေါက်ထဲသို့တန်တန်မက်မက်ဝင်သွားသည်ဂိုးသမားလဲဘာမှမတတ်နိုင်ဂိုးပရိသတ်အပိတန်ကသူညံသွားသည်ကစားဘော်တွေကသူ့ကိုပွေဖက်ချီကျူးကြသည်ထို့နောက်သူသည်လမ်းမပေါ်မှာအားသွန်ပြေးနေပြန်သည်မြန်လုံးသဖြင့်ကားရီကိုတောင်ကြော်တက်နိုင်သည်လုံးဝမောပန်းခြင်းလည်းမရှိရှေ့မှာချောင်းကျဲကျဲတဲ့သင်ကခန်းနေသည်သူကအသာကလေးပင်လွှာကနေခုံကျော်လိုက်သည်လေထဲတွင်တတ်တာကလေးညင်ကနေတစ်ဖက်ကမ်းပေါ်ရောက်သည်ထို့အချိန်မှာပင်သူချက်တော်များကတာတာတာဖြစ်လာပြီးမြေပြင်ပေါ်ထောက်ရီမရက်နိုင်တော့ခွေကနေကြာသွားသည်လူလဲပြီးပြန်ထားဖို့ကြိုးစားသည်မရကြည်အိမ်မက်ပြီးဆုံးတော့မည်သူလန့်လို့လာတော့မည်ဟင်းအင်းအိမ်မက်မပြီးဆုံးသေးခြင်းသည်လို့ထခြင်းကိုသူအကြောက်ကံညင်းသည်ထိုခိုက်တွင်သူနိုးလာသည်ထိုခါတွင်လဲခါတိုင်းလိုပင်ငိုရပြန်၏သူသည်မွေးလာကားသားတုန်းကကျမ်းမာတန်ဆန်းသောကလေးတယောက်ပဲဖြစ်သည်သူကတောင်တခြားကလေးအထက်ပူပီးကြံ့ခိုင်ခဲ့သည်မွေ့မွေ့ချင်းကိုလေးချင်းရှစ်ပောင်ကျော်သည်မှောက်ချင်းဝမ်းလျာထိုးချင်းလေးပတ်သွားချင်းထိုင်ချင်းမတ်တက်ဆန်းချင်းတို့တွင်တခြားကလေးများထက်သူကပို၍စောသည်ပတလအရွယ်တွင်လမ်းလျှောက်သည်တနစ်သားကြော်ကြော်မှဆက်၍ဒေါင်ဒေါင်မီအောင်ပြေးလွှားစောကားသည်အနာရောဂါကင်း၍ကျမ်းမာသည်မာလွန်သည်ဖြင့်သူမိဘများကတန်ချောင်းဟုအမိပေးခဲ့ကြခြင်းဖြစ်၏တန်ချောင်းငါးနှစ်သားရွယ်တွင်သူ့ဘဝ၌ပထမဆုံးချိန်ဖြင့်အကြီးကျယ်ဖျားသည်နလန်ထားသာအားနေနေသည်တွင်ကစားရင်ချော်လေသည်ကြီးကြီးကျယ်ကျယ်ဘာမှမဖြစ်ခြေထောက်နဲ့နာသွားုံသာရှိသည်အမတ်တမဲနေခဲ့ရမှခြေထောက်တွေစာတာတာဖြစ်လာသည်အကျော်တွေဆိုင်လာသည်ခြေထောက်တွေတပြေးပြေးတိမ့်လာသည်လမ်းလျှောက်လို့မရတော့သူ့မိဘတွေကကြည့်သွားသည်ဟူ၍သာသိသည်သေယုံစည်းကမ်းနေမသွားပြခဲ့မြမစည်းစရာနဲ့ကုသည်တိုင်းရင်မြမစည်းစရာဆိုတော့လေစနစ်တကျကုသည်တမားတော်မျိုးမဟုတ်အနီးနားကစည်းစရာဆိုတော့သူထံပြချင်းသာဖြစ်သည်ကြာရှည်ဆွေးပြီးကုသနိုင်ခြင်းလည်းမရှိသူ့မိဘများမှာသာသမီ9ယောက်၏စာဝတ်နေရေးအတွက်အတိကထားလုံးပန်းနေကြသူများဖြစ်၍သူတယောက်ထဲကိုကွက်ပြီးကင်းမဆိုင်နိုင်ဤကဲ့သို့ဖြင့်တန်ချောင်းသည်ဒုက္ခိတကလေးငယ်တယောက်ဖြစ်လာခဲ့ရသည်သူ့ဘေးဟာပျံစရာဖြစ်သည်ထုံးစံတိုင်းတရားဟုနာမည်တက်သည့်တိုင်းတရားစင်တော်မဟုတ်ချင်းနေသားနောက်လိုက်သားဖြစ်သည်သူ့မိကအုတ်တဲမစလာတဲတရားသည်တန်ချောင်းဤထွက်တွင်အမ၃ယောက်ရှိသည်သုံးယောက်စလုံးမှာနှစ်တန်းသုံးတန်းလောက်ထိကျောင်းနေပြီးသက်မတက်နိုင်သဖြင့်ကျောင်းထွက်ထားသူများဖြစ်ကြသည်အမအကြီးဆုံးကမိဘများနဲ့လိုက်ပြီးအလုပ်လုပ်သည်ဒုတိယမကအိမ်မှာချက်ပြုတ်လျှော့ဖွဲ့လို့ရသည်တတိယမကမွေးငါးဆိုင်တစ်ဆိုင်မှာတောက်တူမရကူလို့ရသည်သူ့အောင်မှာနှမတစ်ယောက်နဲ့ညီငယ်နှစ်ယောက်ရှိသည်နှမနဲ့အငယ်နှစ်ယောက်ကိုထိန်ရသည်ညီတစ်ယောက်ကကြောင်းနေသည်တယောက်ကငယ်သေးလို့ကြောင်းနေသည်အခုဆိုရင်တန်ချောင်းအသက်ကိုနေရှိပြီကြောင်းတော့နေလို့မရသူတို့နားကမူလန်းတဲ့ကြောင်းကလေးကိုသွားတီလာမှာတော်တော်ဆိုသည်ရှုံနေပွက်တီတဲ့ဖျက်ရသည်ခနော်နီခနော်နဲ့ဝါရကလေးဝါရရာကလေးကိုဖျက်ရသည်သူကြောင်းမနေရသည့်အတွက်ဘသူကမှထူပြီးဝမ်းမနေခဲ့ကြခြင်းသူ့လိုဒုက္ခိတအတန်းတွေသူ့လိုဒုက္ခိတကအတန်းတွေအောင်လို့ကောပါတုံးကြမှာလေသူ့မများကကြုံနေကြုံသလိုတင်းပြီးတဖြစ်စလုံးပေါင်းဖတ်တက်နေုံလောက်နဲ့လုံလောက်ပြီတန်ချောင်းရဲ့ယောဂာသည်ပိုလီယိုခေါ်အကျိုးသည်ယောဂာဖြစ်ကြောင်းသူ့ဘာသာသူလည်းမသိသူ့မိဘတွေကလည်းမသိသိအောင်စုံစမ်းဖို့လည်းအချိန်မရှိသိတော့ကဘာထူးမှာလဲထို့ကြောင့်သူယောဂာမဖြစ်ခင်ငငယ်ကကျမ်းမာကြီးဌာနကရက်ွက်ထဲမှာကာဝယ်စည်းလာထိုးစဉ်ပုန်းရှောင်နေခဲ့မိသည့်အတွက်နောင်တရဖို့လေစိတ်ကူးတယ်ထဲ့နေစရာမလိုတော့ဘူး
သူသည်ဒုက္ခိတဖြစ်နေသည့်တိုင်အိမ်မှာအခွင့်အရေးပိုးမရခဲ့ပြီးရအခွင့်အရေးဘာမှမရှိပဲသူ့အမတွေလိုအလုံးမလုံးအချင်းကိုသာအထူးခွင့်အရေးဟုသူ့လူကဆိုနိုင်၏သူ့ချက်တော်များသည်ခွေးတကောင်၏အမိလောက်မှအသုံးမချခြင်းပျော့ဖက်ခွေးခေါက်ပြီးတွဲလောင်းကျနေသည်သူ့ကိုယ်ရင်ကအစိတ်ပိုင်းများနဲ့ဘာမှမဆိုင်သောအပူပစ္စည်းတစ်ခုလိုတို့လိုတန်လန်းဖြစ်နေ၏သူလမ်းလျှောက်လျင်လက်ဖနောက်နှစ်ဖက်မြေမာထောက်ပြီးဖေဒီယိုဆွေးရည်သွားရသည်သူ့လက်များသည်သူ့ချစ်တော်များဖြင့်ပူရဲတောင်ဝင်ထမ်းဆောင်ရသည်လက်ကိုအားပြုရပံများသည့်ဖြင့်သူ့လက်များသည်ပုံမှန်ထက်နှစ်ဆခွဲလောက်ကြီးနေသည်သူ့လက်ဖနောက်သားတွေကအတမတက်ပြီးတော်ယုံတက်ယုံဂဲလုံးစွတ်လောက်တော့မမှုပြီသူသည်ဖနက်စည်းစရာမလိုသည့်ဖြင့်ဖနက်ဖို့မကုန်ကြခြင်းဤဒီမှာသူ့မိဘပေါ်တကူတဲသောကျေးဇူးပြုခြင်းပင်ဖြစ်တန်ရသည်။တန်ချောင်းသည်ကလေးတစ်ယောက်သာဖြစ်သည့်ဖြင့်အများသူငါလိုစော်ကားသားခြင်းသည်။အိမ်ထဲမှာကြီးမနေနိုင်။သူ့ညီနေတော့ကစားလို့မဖြစ်။သူတို့ကငငယ်လေးတွေရှိသေးသည်။ကစားဘက်ဖြစ်တော့သည့်အရွယ်မဟုတ်ရဲတူချင်းချင်းပဲကစားခြင်းသည်။ဒီလိုကစားတော့ကောအတူပါဝင်ကစားသည့်တက်ဘေးကထိုင်ကြည့်နေရတာကများသည်။သူတို့ကစားကြလျင်ယောက်ျားလေးပြီးပြီးပြေလွာခုံပေါ်ရသောကစားနည်းမျိုးတွေကြီးဖြစ်သည်တခါတလေမှသူပါခွင့်ရသည်ဘောလုံးကန်သည့်အခါမျိုးသူကဂိုးဖမ်းရသည်ထိုအခါသူပါသည့်ဘက်ကစားတာသည်သူဖမ်းရသည့်ဂိုးဘောက်ကိုကျင့်ကျင့်ထားကြသည်ပြီးတော့ကစားရာတွင်ဂိုးဘောက်မရှိသည့်ဖြင့်ကန်သည့်ဘောလုံးဂိုးသမားလက်တဆန့်တဲ့ကျော်သွားလျင်မကိုးဘူးဟုသိကန်းရှိသည်သူကထိုင်လျက်ဂိုးပန်းချင်းဖြစ်၍သူ့လက်တဆန့်သည်နေနေလေတပတ်လူများမြောက်ကံပေါ်တွင်လျင်မကိုးသည်ကများသည်ထို့ကြောင့်ဘောလုံးကံရမှာတော့သူ့ကိုနှစ်ဖက်စလုံးကဂိုးဖမ်းခန်းကျင်တတ်ကြသည်တခုပဲရှိသည်သူသည်လင်းများသာရွှေလျားနိုင်ခြင်းမရှိသည့်ဖြင့်မျက်နှာကိုဘောလုံးခဏခဏမှန်သည်တနက်ပြတန်းသိမ့်ပြတန်းခွက်ကောက်တန်းကစားကြပြီဆိုလျင်တော့သူပါလို့များတော့ထို့အခါမျိုးတွင်ဘေးကပွဲကြီးပြိတဲ့ဖြစ်ထိုင်ကြည့်နေုံသာရှိ၏ကြီးင်းကဟူကောင်ကညစ်ပတ်တတ်တယ်ဒီကောင်ကကြောက်တတ်တယ်သတိဖြင့်စိတ်ထဲကမှတ်ချက်ချရင်အာသာပြရသည်ပြည်တော်စုနေချီတဲ့ပွဲကိုသူတို့ထွက်ကြည့်ကြသည်အထူးသဖြင့်ဘင်ခရာတီးဝဲကိုမျှော်ကြသည်ဘင်ခရာပွဲထဲမှာသူတို့တငယ်ချင်းအောင်ကိုကိုပါသောကြောင့်ဖြစ်သည်ခဏကြာတွင်တီးဝဲအဖွဲကြီးတက်လာသည်ရှိသောကလူငယ်တယောက်ကဒုတ်ရှိရှိတချောင်းကိုဝေ့ရလာ၏။ဘင်တီးသူ၊လင်ကွင်းတီးသူ၊လေမုတ်ကရိယာမှုတ်သူတွေနောက်ကပလီဖွဲ့ဖြစ်သည်။ကအုပ်ထုတ်အဖြူ၊အင်းကြီးအဖြူ၊ဘောင်းမီအဖြူ၊ဖနက်အဖြူ၊လက်ဤအဖြူစင်တူတွေနဲ့အယံသာနာသည်။အောင်ကိုကပလီမိုရင်သူတို့ဘက်လည်ပြီးမျက်စိတစ်ဖက်မှိတ်ပြသွားသည်။သူတို့လက်ကုပ်တီးကြ၏။အောင်ကိုကတို့မိဘတွေကပတ်စံရှိသည်။ရက်ွက်ထဲမှာသူတို့အချမ်းသာဆုံးပင်ဖြစ်သည်အောင်ကိုကိုကိုလည်းအလိုလိုက်ကြသည်သူ့မှာစပိန်ရှိသည်တနက်ပြတန်းကစားကြလင်အတရှားကောင်တွေကတစ်သားတနက်ဝါတနက်ဒကြံရီပတ်တီတနက်တို့ကိုသာကန်ရသည်အောင်ကိုကိုကတော့တကယ်မြည်ပြီးတကယ်ဆက်တနက်နဲ့တူသောနိုင်ငံသားဖြစ်ကိုကန်လေးရှိသည်ဘောလုံးကန်ကြပြီဆိုတော့လေအောင်ကိုကို၏ဘောလုံးကိုသာအားကိုးကြသည်အောင်ကိုကိုကြောင့်ပင်တန်ချောင်းဘောလုံးကစားခွင့်ရခဲ့ခြင်းဖြစ်၏ဘောလုံးကံရတွင်တန်ချောင်းပါဖို့တခြားကောင်တွေကကန့်ကွက်ကြသည်ဒီကောင်ချက်တော့မတန်တာဘလို့လို့ကစားမှာလဲဂိုးဖန်ခန့်ရင်ရတာပေါ့ဟုတ်အောင်ကိုကိုကပြောသည်ဟာမပြစ်နိုင်တာဂိုးသမားဆိုတော့အယက်မြင့်မှာကွာဒီကောင်ကထိုင်းပြီးဖမ်းမယ်ဟာဆိုပြီးတန်ချောင်းမပါရဟုပြောကြတော့ကအောင်ကိုကိုကတန်ချောင်းမပါရင်ငါဘောလုံးနဲ့မကစားကြနဲ့ဟုတ်အကြက်ကန်တဲ့ဖြစ်တန်ချောင်းပါခွင့်ရခဲ့ခြင်းပင်အောင်ကိုကတန်ချောင်းကိုခင်သည်တန်ချောင်းနဲ့စကားလာလာပြောလေးရှိသည်နိုင်ငံသားမှဆိုရင်မင်းတို့လိုခြေတော့မတန်တဲ့လူတွေအတွက်စပယ်ရှယ်လောက်ထားတဲ့ကလထိုင်ရှိတယ်ကွဘိန်းတက်ထားတာခလုံးနှိပ်လိုက်တာနဲ့သူ့လိုလိုသွားတယ်ကားလည်းမောင်းလို့ရတယ်ကားမောင်းတယ်ဟုတ်လားအေးခုနပြောတဲ့ဘိန်းတက်ကလထိုင်ကိုကားတဲ့ဒီမောင်းဝင်သွားလို့ရတယ်ပြီးတော့တတိရာရင်ရှိမှထိုင်ပြီးမောင်းယုံပဲကားကလည်းခြေတော်မတန်တဲ့လူတွေအတွက်မောင်းလို့ရအောင်စပယ်ရှယ်လှုပ်ထားတာပဲ
ငါသာနိုင်ငံသားမှာဆိုရင်တိတ်ကောင်းမှာပဲကွာဟုတန်ချောင်းကပြောသည်အောင်ကိုကတသုံးတစ်ခုစဉ်းစားမိသွားပြီးဒါကြောင့်မင်းဂျိုင်းတောင်းနဲ့ဆိုလမ်းလျှောက်လို့ရမှာပေါ့ထိုเจ้าကိုတကားမှသူမစဉ်းစားခဲ့မိဘူးချင်းသူ့အတွက်ဂျိုင်းတောက်လိုအပ်သည်ဆိုရင်သူ့အဖေကဝေပေးခဲ့မှာပဲမလိုအပ်လို့ဝယ်မပေးခဲ့တာပေါ့နောက်ပြီးဂျိုင်းတောက်ကိုဝယ်စရာပတ်စံလဲအဖေတို့မှရှိချင်မှရှိမည်သူသည်အဖေတို့အမေတို့ကိုတကားမှမပူဇော်ခဲ့ဘူးချင်းအခုလေဂျိုင်းတောက်ဝယ်ပေးပါဟုသူမပြောအိမ်မက်ထဲမှာသာဂျိုင်းတောက်နဲ့လမ်းလျှောက်အောင်ခဏခဏထဲ့မှတ်ဖြစ်ခဲ့၏အောင်ကိုကိုတို့အိမ်မှာရုံမြင့်တန်ကြားဆက်ဝယ်လိုက်သည်အောင်ကိုကညကြရင်မင်းတို့လာကြည့်ကြကွာတီဗီကတကားပေါက်ဘက်ကိုလှည့်ထားတာအပြင်ကနေရက်ကြည့်လို့ရတယ်ဟုဖိတ်ကြားခဲ့သည်ညကြတော့အောင်ကိုကိုတို့အိမ်ရှိတကားပေါက်မှာကလေးတွေစုပြုံတိုးကြသည်အောင်ကိုကိုတို့အမေကပရိသတ်ကများလာကြည့်လားဟုပြောရာအောင်ကိုကသားတငယ်ချင်းနေဟုသူတပြည့်သူ့အမေကဩကောင်းကောင်းကြည့်ရနော်မသူနဲ့တိလားဟုခွင့်ပြုချက်ပေးလိုက်သည်အောင်ကိုကိုတို့အိမ်တကားပေါက်ကနှစ်ထပ်ဖြစ်သည်အပြင်ကတန်တကားနဲ့အတွင်ကတစ်သားတကားတစ်ထပ်ရှိသည်တစ်သားတကားကိုဖွင့်ထားသည့်ဖြင့်တန်မှန်တကားချမှချောင်းကြည့်လို့ရသည်တန်ချောင်းကတော့မတ်တက်မြက်နေသည့်ဖြင့်ချောင်းကြည့်ရသည်အိမ်ထဲမှလူတွေကကလတိုင်ဖြင့်ထိုင်ကြသောကြောင့်မြင်ကွင်းကိုကွဲနေသည်ကတိကတလီကျန်းနေသောထိုင်ကုန်နှလုံးချကွက်လက်ကလေးမှသာတပိုင်းတစ်စားကိုမြင်ရသည်တကတကထိုင်းနေသူများအလှုပ်ရှားလိုက်ရင်ကွဲကွဲသွားသေးသည်ဒေါ်လာ6တန်းတန်လူသားဇလန်းစပြောသောအချိန်မှာပင်အောင်ကိုကိုတို့ဖေကထိုင်းကုန်ကိုရွေးလိုက်သည့်ဖြင့်မြင်ကွင်းလုံးဝကွဲသွားသည်တန်ချောင်းမမြင်ရတော့အတန်သာကြားနေရသည်တခြားကောင်တွေကဟာအရန်သားနာတယ်ကွာရေးရေးလေးလည်းပဲဟိဟောတိုက်ကြီးပေါ်ခုံးတက်သွားပြီဆိုတော့ကတန်ချောင်းရောင်ပြီးအပေါ်ကိုမော့ကြည့်မိသည်နောက်နေ့ကျတော့ညာကြီးကတိဇလန်ကြောင်ပြောကြသည်မင်းသားကအလွန်တန်ဆွမ်းသည်လက်တွေချောက်တွေကတန်မင်းနဲ့လှုပ်ထားသည်ဟုဆိုသည်တန်ချောင်းကြီးတွေကိုကွေးနိုင်သည်ကားထံမြအောင်ပြေးနိုင်သည်ဟိုးအမြင်ကြီးကိုခုံတက်နိုင်သည်တန်ချောင်းကတော့ဂျိုင်းတော်တစ်ခုကိုအပြင်းထန်လူချင်းလာတော့သည်သူ့အဖေနဲ့အမေကိုတော့ဘာမှမပြောသူ့ဘာသာဂျိုင်းတော်လှုပ်သည်ဝလုံးမမနှောင်းကိုထိတ်ကဂျိုင်းကြညံ့ရန်တစ်ထွာလောက်ရှိသည့်ဝလုံးတူတူလေးများတက်သည်ထိုဂျိုင်းတော့ဖြင့်တန့်ပြီးရက်ကြည့်သည်မလွယ်လောက်တကူးကူအာပြုတ်ကိုင်းပြီးရက်လင်တော့ကြသည်သူ့ဘေကဂျိုင်းတော့ကိုတွေ့သွားသည်အကြာကြီးကြည့်နေသည်ဘာမှမပြောသူ့မိကတော့အင်းငါတို့မှာပတ်စံမရှိဘဲကိုဟူ၍သာပြောသည်ဘာပဲဖြစ်ဖြစ်သူရုံမြင့်တန်ကြားကြည့်လို့ရသွားပြီ။ဂျိုင်းတောက်ကိုထောက်တန်မတ်တကားကိုအားပြုတော့ကမတ်တက်ရက်လို့ရသွားသည်။အစီအစဉ်အစားဆုံးကြည့်သည်။သတင်းကြညာတီချိန်မှာတခြားလူတွေဟိုသွားဒီသွားဒီတိုင်းသူကတော့ဆွတ်ဆွတ်မြေမြေရက်လျက်ထိုနေရပြတော့ဇလန်ဒီသူအလွန်ကြည့်ကျင်နေတော့သူတို့ခေါ်တန်မနီလူသားဇလန်။ထိုနေညာကသူ့ဒီအိမ်မက်ထဲမှာတန်မနီလူသားဖြစ်သွားသည်။အိမ်မက်ဆုံးကနေတွင်ထုံးစံတိုင်းသူခွေလဲသွားသည်အဲ့ရကနိုးတော့ညာကဂျိုင်းတော့ကိုအာပြု၍မရစဘူးအချိန်ကြာမြင့်စွာရက်ခဲ့တဲ့ဖြင့်တကူလုံးနာကျင်းနေသည်နောက်ပြီးသူဂျိုင်းတော့ကလေးများသည်လဲသူညီနှောင်ယူဆိုတဲ့ဖြင့်ကျိုးပဲ့ပြက်စီနေပြီသူငိုရပြန်၏သူ့ဘီသည်လှန်ထန်းလာခြင်းမဟုတ်ကန်ထန်းလာခြင်းမဟုတ်ဂျိုင်းတော့ထန်းလာခြင်းသာဖြစ်၏တန်ကြောက်ဖို့တော့အပီရွှေဦးထန်းလာတာမြင်ရခြင်းကဲ့သို့သာသည်သူ့ဘဝတွင်အပျော်ဆုံးနေ့တစ်နေ့သူသည်ဂျိုင်းတောင်းနှင့်လမ်းလျှောက်နိုင်အောင်အပြင်းထန်လေ့ကျင့်သည်တစ်သားနှင့်စနစ်တကျပြုလုပ်ထားခြင်းဖြစ်သောကြောင့်ဂျိုင်းမှာညှက်ရတာထောက်ရတာကိုယ်ထိန်ရတာအဆင်ပြေသည်သူသည်ရက်အနည်းငယ်တွင်မှပင်ဂျိုင်းတောင်းနှင့်လမ်းလျှောက်သွားနိုင်သည်သူကညဘက်ကြောင်မှကြိတ်ပြီးကျင်းသောကြောင့်တခြားကောင်တွေကသူ့ဂျိုင်းတောင်းကိုမမြင်ဘူးကြသည်ကောင်းကောင်းလမ်းလျှောက်နိုင်ပြီဆိုတော့မှသူဂျိုင်းတော့ကိုဟန်ပါပါထုတ်ပြီးလမ်းလျှောက်ထွက်သည်ဟာတန်ချောင်းမင်းကဂျိုင်းတော့နေဆိုတော့တဲဟုတ်ပါလားဟုတ်ကြည့်ကျူးကြသည်သူကဂုံယူဝင်ကြွားသွားပြုံပြသည်ညကြတော့ရုံးမြင့်တန်ကြားသွားကြည့်သည်တန်မတကားရှိမှသူရက်လိုက်တော့က
အောင်ကိုကဟိကောင်တကြောင့်ဒီနေ့ညတော့မိအိမ်ထဲကိုထမ်းကြည့်တော့မင်းချက်တော့မတန်ဘူးလို့ငါတို့မိကိုပြောပြပြီဖေဖေကမိကိုအိမ်ထဲကကြီးခွင့်ပေးလိုက်ပြီကွာတန်ချောင်းကနေပါသေးကွာငါပြင်ရပဲကြည့်မယ်အခုငါကောင်းကောင်းရနိုင်ပြီကွာသူပြီးသူ့ကျိုင်းတော့ကိုပြသည်အောင်ကိုကအခုမှမြင်သွားပြီဟာဟုတ်သွားပဲမင်းတို့ဘီဝဲပေးတာလားအေးဘောကွာထိုစဉ်တွင်အောင်ကိုကိုကြီးညီအောင်ညီညီအနားရောက်လာပြီကိုကိုအောင်အဲ့ဒါဘာလဲဟုတ်ဂျိုင်းတော့ကိုကိုင်းကြည့်နေသည်ဂျိုင်းတော့လို့ခေါ်တယ်ကွာတန်ချောင်းကဝင်ပြောသည်အောင်ညီညီကညီညီလဲလို့ခြင်းနဲ့ဟုတ်ပြောသည်ဟာဒါကစားရမှာမဟုတ်ကွာတန်ချောင်းကချက်တော့မတန်လို့ဟာဘာပဲဖြစ်ဖြစ်လို့ခြင်းနဲ့ကွာတိတ်သားနာတာပဲအောင်ညီညီကပြောပြီးအိမ်ထဲပြေးဝင်သွားသည်သူ့မိကိုပြစ်ဖက်ပြီးမေမေတောက်ကိုဂျိုင်းတော့ဝယ်ပြီနော်ဟုပူစားနေသည်တန်ချောင်းပြုံးလိုက်ဤသူ့ဘဝတွင်ပထမဆုံးချိန်အခြားသူတယောက်ဤအာချာမှုကိုခံရခြင်းပင်ဖြစ်ဤထိုနေ့ညကအိမ်မက်ထဲမှာဂျိုင်းတော်များကိုတောင်းပန်လိုခဲ့ပြီးမိုးပေါ်ပြန်တက်သွားရာတိမ်တိုက်တွေကြားတဲ့အထိရောက်သွားသည်မင်းလူပန်နိုဝင်ဘာ1989